โอ้ตะเคียนชูกูรอกูโลอัปปาเดตะเมียนอกชาประซักกูกูรอกาเปอะตองผิวบากูรอทำเมอันนั้นมาเดอามีอารมณ์กูมิงลาบาลุนอกชาปาเดทีนี้จะมารู้เนาะอดุตะกว่าซาตองจามากะยอมมาอวาราซาอคันจีตองเนอคันจีเลนคันผิดเดဒီပြီးခဲ့တဲ့အပတ်ကကျမတို့အခန်းကြီး1နဲ့2ကိုဆင်ကျင်ခဲ့တယ်ဗောနော်ဒီအခန်းကြီး1ရဲ့အစုံပိုင်းလေးမှာကျမတို့ဘာအကြောင်းကိုတွေ့ရလဲဆိုလို့ရှိရင်ဒီဂျူးလူမျိုးတွေရဲ့အရေးဖြားလေးချင်းအကြောင်းကိုကျမတို့တွေ့ရတယ်ဂျူးလူမျိုးတွေကတဲ့နော်သူကအရေးဖြားလေးတယ်သူတို့ရဲ့အပြင်ပိုင်းဆိုင်ရာအသွေးအသား၌အရေးဖြားလေးကြတယ်ဆိုတာကိုတွေ့ရတယ်။တကယ်တော့ဘုရားသခင်အလိုတော်ရှိတဲ့အရေးဖြားလေးချင်းဆိုတာကပေါ့နော်ဒီမြင်ရတဲ့အပြင်ပိုင်းဆိုင်ရာမဟုတ်ဘူး။ဝိညာဉ်နဲ့ဝိညာဉ်၌စိတ်နှလုံးနဲ့ဆက်ဆိုင်တဲ့အရေးဖြားလေးချင်းဖြစ်တယ်ဆိုတဲ့အရာလေးကိုလေကျမတို့ပြီးခဲ့တဲ့အပတ်ကစာသုံးခဲ့ရတာဖြစ်တယ်ပေါ့နော်။ဒီနေ့အခန်းကြီး3ကိုကျမတို့စာသုံးကြမှာဖြစ်တယ်။အခန်းကြီး3ကကြတော့သူကအငယ်1ကနေရှစ်ပေါ့เนาะတိကနေရှစ်အထိကသူကဘာအကြောင်းကိုပြောထားလဲဆိုရင်စီရင်ခြင်းပေါ့เนาะဖျားသခင်ရဲ့စီရင်ခြင်းအကြောင်းကိုပြောထားတာဖြစ်တယ်ဒါကိုဘယ်လိုသိနိုင်လဲဆိုရင်ဒီအခန်းကြီးတဲ့ theme ကလေးကပေါ့เนาะဖျားရဲ့စီရင်ခြင်းအကြောင်းကိုကျမတို့မြင်တွေ့ခဲ့ရတယ်ဒီ recovery ចမ်းထဲမှာဆိုလို့ရှိရင်သူကခေါင်းစဉ်လေးနဲ့ဖော်ပြထားလीเนาะဖျားရဲ့စီရင်ခြင်းဖျားကအရင်ဦးဆုံးပါကိုစီရင်တယ်လဲဆိုလို့ရှိရင်လူသားမျိုးနွယ်တွေအပေါ်မှာစီရင်တယ်နောက်ထပ်တစ်ချက်ကကြတော့ကိုယ့်ရဲ့ဖြောင့်မတ်ခြင်းအပေါ်မှာစီရင်တယ်เนาะနောက်ထပ်တစ်ချက်ကကြတော့တဲ့ကငယ်ကကြတော့အထူးသဖြင့်ဘာသာရေးအပေါ်မှာစီရင်တယ်တဲ့เนาะဒီဘာသာရေးအပေါ်မှာစီရင်တာကအခန်းကြီး1ထဲမှာလဲတစ်ပိုင်းပါတယ်ပေါ့เนาะဒီအခန်းကြီး3ထဲမှာလဲအငယ်1ကနေ10ထိကကြတော့ဒီဘာသာရေးအပေါ်စီရင်ခြင်းအကြောင်းလေးကိုသူ့ရဲ့အဆက်အဖြစ်ဆက်ပြီးကျမတို့မြင်တွေ့ရတာဖြစ်တယ်ဂျူးတွေကအရေးဖြားလေးချင်းခံကြတယ်ဒါကဘာသာရေးလှုပ်ဆောင်ချက်ပဲဖြစ်တယ်ဆိုတာကိုကျမတို့နားလည်ရတယ်စစ်မှန်တဲ့အရာမဟုတ်ဘူးဆိုတဲ့အရာကိုကျမတို့သိခဲ့ရတာဖြစ်တယ်ပေါ့နော်ဒါဆိုရင်ဒီအရေးဖြားလေးချင်းခံတဲ့ဂျူးလူမျိုးတွေเนาะဒီယူတတန်ကျမ်းမှာကြတော့သူကယူတလူလို့ပြောထားတယ်ကျမကလေတချို့သူတွေကဒီ recovery ကျန်းစာအုပ်မရှိတဲ့သူတွေလည်းရှိတဲ့အခါကြတော့ပေါ့နော်ဒီယူတတန်ကျမ်းနဲ့ recovery ကျမ်းနှစ်ခုစလုံးကိုကျမပေါ့ရှင်ပြီးတော့မှဖတ်သွားမှာဖြစ်တယ်တချို့စကားလုံးလေးတွေကြတော့လေနည်းနည်းနားလည်ရခက်တဲ့စကားလုံးလေးတွေပါတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီ recovery ကျမ်းထဲကစကားလုံးကိုယူတဲ့အခါလဲကျမယူမယ်ဒီယူတတန်ထဲကဟာကိုလည်းကျမဖတ်တဲ့အခါလဲဖတ်မယ်ပေါ့နော်နှစ်ခုကိုရှင်ပြီးတော့မှကျမဆင်ခြင်သွားမှာဖြစ်ပါတယ်လို့ကျမတို့အငယ်1ကနေ10ကိုကြည့်တဲ့အခါမှာဂျူးလူမျိုးတွေကအရေးဖြားလေးချင်းခံခဲ့တယ်အဲ့ဒီအရေးဖြားသူတို့ခံခဲ့တဲ့အရေးဖြားလေးချင်းကတဲ့အဲ့အတွက်သူတို့မှာဘာအကျိုးကျေးဇူးရှိတယ်လဲဆိုပြီးတော့မှသူကပြောထားတယ်ပေါ့နော်များစွာသောအကျိုးရှိပါတယ်တဲ့သူတို့ကတော့ဘာသာရေးဆိုင်ရာအရေးဖြားလေးချင်းဖြစ်ပေမဲ့သူတို့ကအကျိုးခံရတာရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဖျားသခင်ရဲ့ဗျာဒိတ်တော်ကိုသူတို့ခံရတယ်ဖျားရဲ့နှုတ်တော်ထွက်စကားကိုသူတို့ကြားရတယ်เนาะဒီအရာတွေကသူတို့ခံစားရတဲ့အကျိုးဖြစ်တယ်ဒါဆိုရင်ねငယ်သုံးမှာပြောထားတယ်သူတို့အတွင်အချို့မယုံကြည်တော့လဲအဘယ်သူ့စုဖွဲ့ရာရှိတယ်တဲ့เนาะသူတို့မယုံကြည်ခြင်းအရာကဖျားသခင်ရဲ့တစ္ဆာတော်ကိုဖြတ်နိုင်တယ်လို့တဲ့เนาะသူတို့ထဲမှာမယုံကြည်သူတွေရှိပေမဲ့ဖျားရဲ့တစ္ဆာကိုဖြတ်နိုင်သလားတဲ့เนาะမဖြတ်နိုင်ပါဘူးတဲ့เนาะဘာကြောင့်လဲဆိုလို့ရှိရင်ဖျားကလေငါဖြစ်တည်တိုင်းငါဖြစ်တဲ့ဖျားဖြစ်တယ်เนาะသူ့ကိုယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေသူ့ရဲ့တစ္ဆာဟာတည်တော်ဖျားဖြစ်တယ်ဒါကြောင့်မလို့ဒီသူ့ကိုမယုံကြည်တဲ့သူတွေရှိပေမဲ့တဲ့ဖျားရဲ့တစ္ဆာကိုမဖြတ်နိုင်ဘူးဆိုတဲ့အရာလေးကိုပေါ့နော်နားလည်ရတာဖြစ်တယ်အငယ်၄အငယ်၅၆ခုနှစ်ပေါ့နော်ဒီအရာလေးကိုခြုံပြီးတော့ကြည့်တဲ့အခါမှာဘာကိုနားလည်ရလဲဆိုလို့ရှိရင်ဒီယူတတန်ကျမ်းထဲမှာတော့သူကလေငါတို့ဒီမတရားငါတို့ဤမတရားသောအမှုဒီဖျားသခင်ဤဖြောင့်မတ်ခြင်းတရားတော်ကိုထင်ရှားစေလင်အဘယ်သို့ဆိုရသနည်းတဲ့နော် recovery မှာကျတော့သူကဘယ်လိုရေးထားလဲဆိုမတရားသောအမှုလို့သူကမရေးထားဘူးเนาะငါတို့ဒီမဖြောင့်မတ်လျက်ပင်ဖျားသခင်ဤဖြောင့်မတ်ခြင်းကိုဝန်ခံချီးမွမ်းလျက်အဘယ်သို့စုဖွဲ့ရာရှိသနည်းတဲ့ဒီနှစ်ခုလေးကိုကျမဆင်ခြင်တဲ့အခါမှာကျမလည်းအစကတော့နားမလည်ဘူးပေါ့เนาะဖျားကိုဆုတောင်းနေဖျားသခင်ဒီအရာလေးကိုကျမဘယ်လိုရှင်းလင်းစွာပြောရမလဲဆိုတဲ့အရာမှာပေါ့เนาะဖျားကျမကိုစကားပြောတဲ့အရာလေးကျမနားလည်တယ်လို့ပေါ့เนาะအဲ့ဒါလေးကိုကျမပြန်ပြောပြခြင်းတယ်ဒီမှာကျမတို့လူတွေကလေမဖြောင့်မတ်တာလုပ်တဲ့အခါတိုင်း
ပြောရမယ်ဆိုလို့ရှိရင်မတရားတဲ့အရာလုပ်တဲ့အရာတိုင်းမဖြောင့်မတ်တာလုပ်တဲ့လုပ်မိတဲ့အရာတိုင်းကျမတို့မှုသားပြောမိတဲ့အခါတိုင်းเนาะကျမတို့မကောင်းတဲ့အရာလုပ်မိတဲ့အခါတိုင်းမှာလေဖះရဲ့ဖြောင့်မတ်ခြင်းကတာ၍ထင်ရှားခြင်းရှိတယ်ဆိုတာကိုမြင်တွေ့ရတယ်ဘာလို့လဲဆိုကျမတို့ကိုလေဖះကအမြဲတမ်းပေါ်ထုတ်ပေးတာဖြစ်တယ်ကျမတို့ဖြောင့်မတ်ခြင်းမရှိဘူးကျမတို့ရဲ့အတ္တတာဟာเนาะမင်းရဲ့အတ္တတာဟာကျဆင်းနေပြီမာနေပြီမကောင်းတာတစ်စုံတစ်ခုလုပ်နေမိပြီဆိုလို့ရှိရင်လေကျမတို့ကဖော်ထုတ်ခြင်းခံရတယ်ကျမတို့မဖြောင့်မတ်ဘူးနော်မင်းမဖြောင့်မတ်ဘူးနော်ဆိုပြီးဖះရဲ့ဖြောင့်မတ်ခြင်းကိုကျမတို့တာ၍မြင်တွေ့ရတယ်ဖះကျမတို့လေမတန့်ရှင်းတဲ့အမှုရာကျမတို့အဲ့တိုင်းအသက်ရှင်လိုက်မိတယ်ဆိုလို့ရှိရင်ဖះရဲ့တန့်ရှင်းခြင်းဟာကျမတို့ကိုပို့ပြီးတော့မှကျမတို့အတွက်မြင်တွေ့ခံစားစရာအကြောင်းဖြစ်တယ်ပေါ့နော်ကျမတို့တစ္ဆာမဲ့တဲ့အလုပ်ကိုလုပ်မိတဲ့ခါတိုင်းမှာဖះရဲ့တစ္ဆာရှိခြင်းဟာပို့ပြီးထင်ရှားတယ်ဆိုတဲ့အရာလေးကိုနားလည်ရတယ်ဒါကနော်ကျမတို့ဒါဆိုလို့ရှိရင်ကျမတို့ရဲ့အသက်ရှင်ခြင်းဟာပြောရမယ်ဆိုမဖြောင့်မတ်လျက်ပင်တဲ့ဖះရဲ့ဖြောင့်မတ်ခြင်းကိုဝန်ခံချီးမွမ်းမိမယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲတဲ့နော်ဖះကကျမတို့ကိုအပြစ်ပေးမှလားတဲ့စီရင်မှလားတဲ့သူကအဲ့မှာမေးထားတာဖြစ်တယ်ကျမတို့စီရင်ခံရဖို့ရှိပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ကျမတို့ဟာမဖြောင့်မတ်ခြင်းအရှင်ဖြစ်တဲ့ခရစ်တော်နဲ့မတွားတဲ့အတွက်ဖြစ်တယ်ပြောရမယ်ဆိုလို့ရှိရင်တော့ဝิญဉ်လိုက်မလုပ်တဲ့အရာပေါ့ကျမတို့ကလေအမြဲတမ်းစိတ်တက်နဲ့လုံမိတယ်ကောင်းမကောင်းတိကျွမ်းခြင်းနဲ့လုံမိတယ်အသိဉာဏ်နဲ့လုံမိတယ်ဒါကြောင့်ကျမတို့လုံမိတဲ့အရာတိုင်းအရာတိုင်းဟာနော်ဒီကိုယ့်ရဲ့အသိဉာဏ်နဲ့လှုပ်ဆောင်တဲ့အရာတိုင်းဟာနော်တခါလေကြာရင်ကျမတို့ကလေကိုယ့်ရဲ့ကောင်းခြင်းမကောင်းခြင်းနဲ့လှုပ်လိုက်တဲ့အခါမှာဖះရဲ့ဘုန်းကတာ၍ထင်ရှားသွားတယ်တဲ့နော်ဥပမာပြောရမယ်ဆိုလို့ရှိရင်ဘာသာရေးကောင်းဆောင်တွေကိုကြည့်လိုက်နော်အမှုတော်ဆောင်တွေနာမည်ကြီးတဲ့အမှုတော်ဆောင်တွေများစွာရှိတယ်နော်ဒီကဘာပေါ်မှာဆိုလို့ရှိရင်မြန်မာနိုင်ငံမှာလည်းကျမတို့မြင်တွေ့ရတယ်ဘာသာရေးပွဲတွေအများကြီးလုပ်တယ်ဧဝံဂေလိတွေလုပ်တယ်အဲ့ဒီခါမှာလေသူတို့ကလေသူတို့လှုပ်လိုက်တဲ့အမှုအရာကဝိညာဉ်နဲ့ချိတ်ဆက်ပြီးလှုပ်တာလားဒါမှမဟုတ်သူတို့စိတ်သက်နဲ့စိတ်အားကြီးခြင်းနဲ့လှုပ်တာလားနော်သူတို့စိတ်အားကြီးခြင်းနဲ့လှုပ်တယ်ဆိုသူတို့လှုပ်လိုက်တဲ့အရာကလေတကယ်ပဲလူတွေပြောင်းလဲသွားတာတွေရှိပါတယ်နော်ဖခင်ရဲ့ဖះရဲ့ဖြောင့်မတ်ခြင်းကိုပို့ပြီးမြင်တွေ့ပြီးတော့မှနမိတ်လက္ခဏာတွေကိုမြင်တွေ့ပြီးလူတွေပြောင်းလဲသွားတာရှိတယ်ဖះရဲ့ဘုံကတာ၍ထင်ရှားခြင်းရှိသွားတဲ့အခါတွေအများကြီးရှိပါတယ်ကျွန်တော်မြင်တွေ့ရတယ်ဒါပေမဲ့လေဒီຢာတွေကဝိညာဉ်ထဲကနေမပြောခဲ့ဘူးဝိညာဉ်ထဲကနေလှုပ်ဆောင်တဲ့အရာမဟုတ်ခဲ့ဘူးဆိုလို့ရှိရင်ဒီနေ့ကျွန်တော်ဟာခရစ်တော်ရဲ့တရားပလင်ရှိမှာစီရင်ခံရဖို့ရှိတယ်ဆိုတဲ့အရာလေးလေဇာတိလူထဲကလှုပ်တဲ့အရာတိုင်းအရာတိုင်းဟာကျွန်တော်ဒီနေ့မှာစီရင်ချင်းခံရဖို့ရှိတယ်ဖခင်အပြစ်ဖြစ်ဖို့ရှိတယ်ဆိုတဲ့အရာလေးကိုလေဆင်ခြင်ရတာဖြစ်တယ်ဒါကြောင့်ကျွန်တော်ကလေဝิญဉ်နိုင်ပဲကျမတို့လှုပ်ဆောင်ဖို့လိုတယ်ဆိုတဲ့အရာလေးကိုပေါ့နော်ဒီအပိုက်လေးကိုဖတ်ခြင်းအဖြစ်ကျွန်မခံစားရတယ်ဘာလို့ဆိုလို့ရှိရင်နော်သခင်လို့ခေါ်တိုင်းနဲ့ကောင်းကင်နိုင်ငံကိုမဝင်ရအောင်တင့်ကောင်ကမသိဘူးလို့ပဲနော်ဖခင်ရဲ့အမှုကိုဘလောက်ပဲဆောင်ခဲ့သည်ဖြစ်ပါစေတနေ့ကျရင်တင့်ကောင်ကမသိဘူးဆိုပြီးတော့ဖခင်ကငင်းပယ်ပါလိမ့်နော်ဒါကဘာကြောင့်လဲဆိုရင်စိတ်သက်နဲ့ပဲလှုပ်ဆောင်ခဲ့တဲ့အရာတွေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့ငင်းပယ်ခြင်းခံရဖို့ရှိတယ်၊စီရင်ခြင်းခံရဖို့ရှိတယ်ဆိုတဲ့အရာလေးကိုဆင်ခြင်ရတာဖြစ်တယ်ပေါ့နော်။ဒါကြောင့်မလို့ကျမတို့ယုံကြည်သူတွေလည်းစီရင်ခံရဖို့ရှိတယ်။မိမိရဲ့စိတ်သက်နဲ့လှုပ်ဆောင်မယ်ဆိုရင်ဖြောင့်မတ်ခြင်းအရှင်ဖြစ်တဲ့ခရစ်တော်အားဖြင့်မလှုပ်ဆောင်ဘူးဆိုလို့ရှိရင်အရာအလုံးဟောမှာကျမရဲ့ရှိမှစီရင်ခြင်းခံရဖို့ရှိတယ်ဆိုတဲ့အရာလေးကိုလေအဲ့ဒါလေးကိုကျမနားလည်ရတယ်ပေါ့နော်။ဒီအငယ်ရှိကိုဆက်ကြည့်တဲ့အခါမှာဒါဆိုရင်နဲ့ကောင်းသောအကျိုးကိုရှိစေခြင်းကမကောင်းသောအမှုကိုပြုကြကုန်အံ့အဲလူတွေကတဲ့ကဲ့ရဲ့မယ်ဆိုလို့ရှိရင်ကောတဲ့နော်တချို့ကလေမယုံကြည်သူတွေတော့၎င်းယုံကြည်သူတွေတော့၎င်းလူတွေကပေါ့နော်မကောင်းတဲ့အမှုကိုပြုကြတယ်ဒါပေမဲ့သူတို့ကကောင်းကျိုးခံစားရတာတွေရှိတယ်မတရားတဲ့အမှုကိုပြုပြီးတော့မှကောင်းကျိုးခံစားနေရတာတွေအများကြီးရှိတယ်ဒါဆိုရင်ဘယ်လိုပြောမလဲဒီလိုလူတွေဆိုရောဖခင်ကမစီရင်တော့ဘူးလားဖခင်ကအပြစ်မပေးတော့ဘူးလားဆိုကျမတို့လူတပါသူတပါရဲ့ပြောစရာအကြောင်းဖြစ်လာမယ်တဲ့ဒါသူတို့လဲတဲ့เนาะကိုအပြစ်တံကိုခံထိုက်ပါတယ်တဲ့တနေ့ကျရင်သူတို့ကလေဖះရဲ့ပလင်ဖြူစီရင်ချက်အောက်မှာစီရင်ချင်းခံရဖို့ရှိတယ်ဆိုတဲ့အရာလေးเนาะဒီ footnote လေးထဲမှာဆိုပြောထားတဲ့အငယ်ရှစ်ထဲကအပြစ်တံစီရင်ချင်းဆိုတာတဲ့ပလင်ဖြူစီခရစ်တော်ရဲ့ပလင်ဖြူစီရင်ချင်းကိုဆိုလိုချင်တာဖြစ်တယ်တဲ့ဒါကြောင့်မလို့တဲ့ငါတို့ကတဲ့เนาะမကောင်းကောင်းကျိုးကိုရဖို့အတွက်ငါတို့တွေမကောင်းတာတွေလောက်ကြမှာဘောဆိုပြီးလူတွေပြောစရာရှိလာမယ်ပေါ့เนาะအဲ့လိုမဟုတ်ပါဘူးဒါကြောင့်ကျမတို့ရဲ့အသက်ရှင်ခြင်းကအယမ်းမဲ့အရေးကြီးတာဖြစ်တယ်ကျမတို့လေ
မဟုတ်တာလုပ်လဲကောင်းကျိုးခံစားရတယ်ဆိုလူကမဟုတ်တာလုပ်ချင်လာတယ်လीเนาะအဲ့လိုမျိုးဖြစ်ဖို့အတွက်ဘုရားအလိုတော်မရှိဘူးဒီလိုလူမျိုးတွေလည်းတနေ့ကျရင်ဘုရားရဲ့ရှေ့မှာစီရင်ခြင်းခံရမှာဖြစ်တယ်ဆိုတဲ့အရာလေးကိုဒီမှာပြောထားတာဖြစ်တယ်ဆိုတာလေးကိုကျွန်မနားလည်ရတယ်ဆက်ကြည့်တဲ့အခါမှာဒီအငယ်6ကနေပေါ့เนาะအငယ်6ကနေ20ကိုကြည့်တဲ့အခါမှာသူကလေဘသူတွေကိုစီရင်တာလဲဆိုတာကိုထပ်ပြီးပြောထားတယ်ပေါ့เนาะလောကီတာအပေါင်းတွေပေါ်မှာဘုရားကစီရင်มาဖြစ်တယ်တဲ့เนาะသူကခေါင်းစဉ်လေးတွေပေးထားတယ်လीเนาะအဲ့ဒီအငယ်6မှာဆိုလို့ရှိရင်ပါပြောထားလဲဆိုဒါဆိုရင်တဲ့ငါတို့ကမြတ်တလောလို့မေးတယ်ဂျူးလူမျိုးတွေကိုဆိုရင်ရောတဲ့ငါတို့လည်းမြတ်တလားတဲ့เนาะမမြတ်ပါဘူးသူတို့လည်းအပြစ်တရားအောက်မှာရှိပါတယ်တဲ့ကျန်းစာလာကျန်းစာမှာလာတယ်ဖြောက်မှတ်တဲ့လူတရားအောက်မှာမရှိဘူးเนาะနားလဲတဲ့သူလည်းတရားအောက်မှာမရှိဘူးဖျားကိုရှောက်ဖွေတဲ့လူလည်းတရားအောက်မှာမရှိဘူးတဲ့လူအပေါင်းကလမ်းလွှဲကြပြီးတညီတညွတ်ထဲเนาะအသုံးမရတဲ့သူဖြစ်ကြပြီးတဲ့ကောင်းသောအကျင့်ကိုလည်းကျင့်တဲ့လူတရားအောက်မှာမရှိပါဘူးတဲ့เนาะနောက်သူတို့ရဲ့လက်ချောင်းကဖွင့်ထားတဲ့တင်းချိုင်းကဲလို့ဖြစ်တယ်เนาะဒီလောကသားတွေရဲ့နှုတ်ကထွက်တဲ့စကားတွေအားလုံးဟာတဲ့เนาะတည်ခြင်းနဲ့ဆက်ဆိုင်တဲ့စကားတွေပဲဖြစ်တယ်ဆိုတာကိုမြင်ရတယ်အစိတ်အတော့ရှိတဲ့စကားတွေခါတီးတဲ့စကားတွေပဲဖြစ်တယ်တဲ့သူတို့ကသူတို့ရဲ့ခြေတောက်တွေကလည်းလူအသက်ကိုတတ်ဖို့အတွက်လင်းမြန်နေတဲ့သူတို့သွားရလမ်းကလည်းတဲ့ပျက်စီးခြင်းတွေရှိတယ်တဲ့ဒုက္ခဆင်းရဲရှိတယ်သူတို့မှာငြိမ်သက်ချမ်းသာရလမ်းမရှိဘူးအိုးသခင်ယေရှုတကယ်ပဲနော်လောကသားတွေဖြစ်နေတဲ့အခြေအနေကိုဒီမှာကျွန်မတို့မြင်တွေ့ရတာဖြစ်တယ်သူတို့မှာငြိမ်သက်ချမ်းသာရလမ်းမရှိဘူးတဲ့ကျွန်မတို့ကတော့ငြိမ်သက်ချမ်းသာရလမ်းအခုကျွန်မတို့မှာနော်တွေ့ကြုံခံစားနေရပြီဖြစ်တယ်နော်ယေရှုခရစ်တော်ပြုပေးခဲ့တဲ့ယေရှုတော်အားဖြင့်ကျွန်မတို့ဒီငြိမ်သက်ချမ်းသာရလမ်းကိုမြင်တွေ့ပြီးအဲ့ဒီချမ်းသာရလမ်းထဲမှာကျွန်မတို့ဟာလက်တွေ့ကြုံခံစားနေရပြီအသက်ရှင်နေရပြီဖြစ်တယ်ဆိုတဲ့အရာလေးကိုလေဒီမှာစင်ချင်စားသုံးရတယ်ဒီ19နဲ့20အငယ်19နဲ့20ကိုကြည့်တဲ့အခါမှာပြည့်ညက်တရားအကြောင်းလေးကိုထပ်ပြီးတွေ့ရတယ်ဒါဆိုလို့ရှိရင်တဲ့ပြည့်ညက်တရားအောက်မှာရှိတဲ့လူတွေကလည်းတဲ့စီရင်ချင်းကိုတဲ့ခံရမှာလားတဲ့เนาะဒီအရာလေးကိုသူကပြောထားတယ်ဘသူမှလေဒီပြည့်ညက်တရားအားဖြင့်လည်းဘုရားရဲ့ရှေ့မှာဖြောင့်မတ်ရမရောက်နိုင်ဘူးစီရင်ချင်းခံရဖို့ရှိတယ်ဆိုတာလေးကိုဒီမှာမြင်တွေ့ရတာဖြစ်တယ်ဒီပြည့်ညက်တရားနဲ့ပတ်သက်ပြီးတော့မှပေါ့เนาะကျွန်မအနေငယ်ဆင်ခြင်ရတယ်အဲသူကအာဖះကလေလူကိုပြည့်ညက်တရားပေးခဲ့တယ်เนาะပြည့်ညက်တရားကိုပေးခဲ့တဲ့ရည်ရွယ်ချက်ကဘာအတွက်နဲ့လူကိုပြည့်ညက်တရားပေးခဲ့တာလဲဆိုလို့ရှိရင်เนาะလူမှာအားနည်းချက်ရှိတာဖြစ်တယ်ကျွန်မတို့လူတွေကလေလွန်ကျူးတတ်တယ်เนาะလွန်ကျူးတတ်တယ်အပြည့်ပြည့်တတ်တယ်အဲ့ဒီအရာတွေကိုကျွန်မတို့ရဲ့အားနည်းချက်တွေကိုဖះကဖော်ထုတ်ပေးဖို့အတွက်ကျွန်မတို့ရဲ့လွန်ကျူးခြင်းတွေကိုဖះကဖော်ထုတ်ပေးဖို့အတွက်ဒီပြည့်ညက်တရားကိုပေးရခြင်းဖြစ်တယ်ကျွန်မတို့ကလေဒါကြောင့်မလို့အပြည့်တစ်ခုကိုဖျားပေးထားတဲ့ပြည့်ညက်တရားတွေကเนาะအပြစ်တစ်ခုကိုလုံးမိမယ်ဆိုလို့ရှိရင်ကျမတို့ကကိုကိုကိုမြင်လာမယ်။အော်ငါတို့မကြင့်ကြံနိုင်ပါလား။ငါတို့အပြစ်မတက်နိုင်ပါလားဆိုပြီးတော့မှကိုကိုကိုလည်းမြင်စေတာဖြစ်တယ်။ဒါကြောင့်မလို့လေဓမ္မဟောင်းကာလမှာဖျားကဒီပြည့်ညက်တရားကိုပေးထားခဲ့တဲ့အရာကတဲ့သူကဖွင့်နှုတ်လေးထဲမှာလည်းရေးထားတယ်เนาะဖွင့်နှုတ်လေးကိုအနှဲငယ်ဖတ်ပြခြင်းနဲ့ဖျားသခင်သည်ပြည့်ညက်တရားကိုပေးရခြင်းဤရွယ်ချက်မှာလူဤအားနည်းချက်ကိုထုတ်ဖော်ပြသရန်လူအားအောင်နိုင်ရန်နှင့်စောင့်ကြပ်ရန်သို့မဟုတ်ခရစ်တော်အတွက်ဖျားသခင်ရွေးချယ်ထားသူများကိုစောင့်ထိန်ပေးရန်ဖြစ်သည်တဲ့ခရစ်တော်ရဲ့ကျေးဇူးပြုခြင်းကိုမခံစားရသေးခင်ဒီတမဟောင်းကာလမှာဆိုလို့ရှိရင်เนาะပြည့်ညက်တရားဟာအထင်းအနေနဲ့ဖျားကကျမတို့ကိုပေးထားခဲ့ခြင်းဖြစ်တယ်เนาะသမတိအချိန်ကာလမှာတော့ခရစ်တော်အားဖြင့်ကျမတို့ဟာဒီပြည့်ညက်တရားရဲ့အကျင့်အောက်ကနေလွတ်ပြီးတော့မှကျေးဇူးတရားဟာပြည့်ညက်တရားနေရာမှာအစာထုံးဝင်ရောက်လာခြင်းဖြစ်တယ်ဆိုတဲ့အရာလေးကိုလည်းနားလည်ရတယ်ဆက်ကြည့်တဲ့အခါမှာကျမတို့အငယ်21ကနေเนาะ21ကနေ31ပေါ့เนาะအဲ့ဒီကိုကြည့်တဲ့အခါမှာကျမတို့ဘာကိုမြင်တွေ့ရလဲဆိုလို့ရှိရင်ဖြောက်မှတ်ခြင်းအကြောင်းကိုကျမတို့မြင်တွေ့ရတယ်ဒီနေရာမှာတွေ့ရတဲ့ဖြောက်မှတ်ခြင်းကလေခရစ်တော်အသေးခံခြင်းအပြင်ပြီးမြောက်ပြည့်စုံစေခဲ့တဲ့အပြင်ပိုင်းဆိုင်ရာဖြောက်မှတ်ခြင်းကိုကျမတို့မြင်တွေ့ရတာဖြစ်တယ်အငယ်22ထဲမှာဆိုလို့ရှိရင်သူဘာပြောထားလဲဆိုရင်ထိုဖျားသခင်ဤဖြောက်မှတ်ခြင်းသည်ယေရှုခရစ်ဤယုံကြည်ခြင်းအပြင်နဲ့ယုံကြည်တော်သူအပေါင်းတို့အဖို့ဖြစ်တယ်တဲ့နော်ယေရှုခရစ်ဤယုံကြည်ခြင်းဆိုတဲ့အရာလေးကိုနော်ကျမတို့ဆင်ခြင်တဲ့အခါမှာသူကယေရှုခရစ်၌ယုံကြည်ခြင်းလည်းဖြစ်တယ်တဲ့နော်ဒီယေရှုလူသားယေရှုဖြတ်ကျော်ခဲ့တဲ့အစင်စင်ဖြတ်ကျော်ခဲ့တဲ့အခြေအနေပေါ့နော်လူသားယေရှုကနော်လူစာခရစ်တော်ကနော်လူသားယေရှုအနေနဲ့လူစာတိခံတယ်ပြီးရင်33နှစ်ခွဲအသက်ရှင်တယ်ပြီးရင်ကားဟိုင်းပေါ်မှာအသေးခံတယ်မရဏာကိုဆင်းသွားတယ်နော်ကျမတို့အတွက်မရဏာကိုသူကသွားတယ်ဆင်းသွားတယ်ပြီးရင်3ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်ဆိုရယ်နော်ဖခင်သခင်ယေရှုခရစ်တော်ပြုတ်ခဲ့ပေးတဲ့
เจซูတော်ကိုကျမတို့ကလေတိမဲဝန်ခံပြီးယုံကြည်ခြင်းအပြင်နဲ့နော်ဒီဖြောက်မှတ်ခြင်းကိုကျမတို့ကရတာဖြစ်တယ်ဒါဆိုလို့ရှိရင်ကျမတို့ဒီ23နဲ့24ကိုဆက်ကြည့်တဲ့အခါမှာသူကပြောထားတာလေနော်လူအပေါင်းကအပြစ်ကိုပြုမိ၍တဲ့ဖျားသခင်ဘုံအတကြီးပြတ်ကြပြီတဲ့နော်လူကလေဖျားစပြီးဖန်ဆင်းလိုက်တဲ့အခါတုန်းကနော်ဖျားကသူလူကိုဖန်ဆင်းတဲ့အခါမှာလူအထဲမှာနေဖို့ပြီးလို့ရှိရင်ဖျားရဲ့ဘုံကိုထင်ရှားဖို့အတွက်ဖျားကသူ့ရဲ့တံတန်းတော်နဲ့အညီဖန်ဆင်းခဲ့တာဖြစ်တယ်အဲ့လိုဖန်ဆင်းခံရတဲ့လူကလေအပြစ်ပြုလုပ်လိုက်တဲ့အခါမှာလေဘုံအသက်တွေပြတ်သွားတယ်တဲ့ဖခင်ရဲ့ဘုံကပျောက်သွားပြီးတော့မှဖခင်ထင်ရှားခြင်းမရှိတော့ဘဲနဲ့ဘသူကထင်ရှားလာလဲဆိုရင်လူရဲ့အတ္တကထင်ရှားလာတာဖြစ်တယ်เนาะဒါကြောင့်မလို့ဖခင်ကဘာပြန်လုပ်ရလဲဆိုလို့ရှိရင်ယေရှုခရစ်ရဲ့ရွေးနှုတ်ခြင်းအပြင်ဒီလူတွေကိုပြန်ပြီးတော့မှကယ်တင်ရတယ်ဆိုတဲ့အရာဖြောက်မှတ်ရသူရောက်လာအောင်ပြန်ပြီးတော့မှရွေးနှုတ်ကယ်တင်ရတယ်ဆိုတဲ့အရာလေးကိုမြင်တွေ့ရတယ်ရွေးနှုတ်ခြင်းဆိုတာเนาะအဖိုးကိုအဖိုးအခပေးပြီးပြန်ဝယ်ရတာဖြစ်တယ်။ဟိုးမူလအစတုန်းကတော့ကျမတို့ကိုဖရာသခင်ကပိုင်နာဖြစ်တယ်။ဒါပေမဲ့เนาะအပြစ်တရားကြောင့်မလို့ကျမတို့ကိုဖရာကဆုံးရှုံးသွားပြီးတော့ကျမတို့ကစာရန်ရဲ့လက်ထဲကိုကျမတို့ရောက်ရှိသွားတာဖြစ်တယ်။စာရန်ပိုင်သွားတဲ့အခါမှာဖရာသခင်ကဗာပြန်လောက်ရလဲဆိုလို့ရှိရင်ယေရှုခရစ်တော်အားဖြင့်เนาะအသေးခံအသွေးသွင်းခြင်းအားဖြင့်ကျမတို့ကိုပြန်ပြီးရွေးနှုတ်ကယ်တင်ခဲ့ရတယ်ဆိုတဲ့အရာလေးကိုမြင်တွေ့ရတာဖြစ်တယ်။ဒါကြောင့်မလို့ခရစ်တော်ကလေကျမတို့နဲ့ဖရာရဲ့ကြားထဲမှာအပြစ်ဖြေရာရစ်အဖြစ်တဲ့ခရစ်တော်ကယေရှုပြုခဲ့တာဖြစ်တယ်ဆိုတာလေးကိုနားလည်ရတယ်เนาะဒါကြောင့်မလို့ဓမ္မဟောင်းကာလမှာတော့ကနော်ဒီအပြစ်ဖြေတဲ့အခါမှာတိရိစ္ဆာန်ရဲ့အသွေးနဲ့အပြစ်ကိုဖြေကြတာဖြစ်တယ်။အဲ့လိုမျိုးအပြစ်ဖြေတဲ့အခါမှာနော်သူကအပြစ်ကလုံးလုံးပြောက်ွယ်သွားတာမဟုတ်ဘူး။အပြစ်ကိုဖုံးအုပ်ပေးရုံပဲဖြစ်တယ်။ဒါကြောင့်မလို့လေအကြိမ်ကြိမ်ပြန်ပြီးတော့ရစ်ပူဇော်ရတာဖြစ်တယ်လေနော်။နှစ်တိုင်းနှစ်တိုင်းသွားပြီးတော့မှအပြစ်ဖြေရတာဖြစ်တယ်။ဒါပေမဲ့ယေရှုရဲ့အသွေးတော်ကကြတော့တစ်ကြိမ်တစ်ခါတည်းအသွေးသွင်းခြင်းအပြင်ကျွန်တော်ရဲ့အပြစ်တွေအားလုံးကိုယူဆောင်ပေးသွားတာဖြစ်တယ်ဆိုတဲ့အရာလေးကိုနားလည်ရတယ်။ဒါကြောင့်မလို့ယေရှုခရစ်တော်ကဖခင်နဲ့ကျမတို့ရဲ့ကြားမှာအပြစ်ကြီးအေးရာရဲ့အဖြစ်ယေရှုပြုခဲ့တာဖြစ်တယ်ဆိုတဲ့အရာလေးကိုလည်းကျမစားသုံးရတာဖြစ်တယ်။အဲဆက်ပြီးတော့မှကြည့်ရဲ့အခါမှာเนาะနောက်ဆုံးအပိုင်းလေးเนาะငွေအဲ30 31အဲ့ဒီအရာလေးကိုရောက်လာတဲ့အခါမှာเนาะဒါဆိုရင်နဲ့အကြောင်းမူကားအယေဖျားလိချင်းကိုခံတော်သူနဲ့မခံတော်သူနှစ်ဦးစလုံးဟာတဲ့ယုံကြည်ခြင်းအပြင်ဖြောက်မတ်ရာ၌တည်စေတော်မူသောဖျားသခင်တပါးရှိတယ်တဲ့ဒါကြောင့်မလို့တဲ့အယေဖျားလိချင်းကိုခံသည်ဖြစ်စေမခံသည်ဖြစ်စေเนาะခရစ်တော်ပြုပေးတဲ့ဂျေဇူးတော်ကိုယုံကြည်ခြင်းအပြင်မဲ့ဖခင်ရဲ့ရှေ့မှာကျမတို့ကဖြောက်မတ်တဲ့သူဖြစ်ခွင့်ရတာဖြစ်တယ်။နော်ကျမတို့ဒီဖြောက်မတ်ခြင်းဟာဖခင်ရဲ့ပြုပေးတဲ့ဂျေဇူးဟာပြည့်ညတ်တရားကိုပယ်ခြင်းမဟုတ်ဘူးတဲ့နော်။တာ၍တည်စေခြင်းဖြစ်တယ်တဲ့။တာ၍ပြည့်စုံစေခြင်းဖြစ်တယ်ဆိုတဲ့အရာလေးကိုဆင်ခြင်ရတာဖြစ်တယ်။ဒါကြောင့်မလို့ဒီအခန်းကြီး3ရဲ့နောက်ဆုံးအပိုင်းလေးကနော်21ကနေ31ကကြတော့ကျမတို့အတွက်ဖခင်သခင်ခရစ်တော်ပြုပေးခဲ့တဲ့အပြစ်မိုင်းဆိုင်ရာဖြောင့်မတ်ခြင်းကိုကျမဆင်ခြင်စားသုံးရတာဖြစ်ပါတယ်လို့ဆက်ပြီးတော့မှအခန်းကြီး4ကိုရောက်လာပြီပေါ့နော်။ယောမဩဝါဒစာအခန်းကြီး4ကိုရောက်လာတဲ့အခါမှာကျမတို့ဘာကိုတွေ့ရလဲဆိုလို့ရှိရင်ဒီခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းအပြင်ထွက်ပေါ်လာတဲ့အတွင်းပိုင်းဆိုင်ရာဖြောင့်မတ်ခြင်းအကြောင်းကိုကျမတို့ဒီမှာဆက်ပြီးတော့မှဆင်ခြင်ရတာဖြစ်တယ်။ကျမတို့လေကယ်တင်ခြင်းခံရပြီးတဲ့လူတိုင်းဟာလေအသက်တာဟာကျဆင်းခြင်းမှာပဲရှိနေသေးတာဖြစ်တယ်။အဲ့လိုကျဆင်းနေတဲ့လူတွေရဲ့အသက်တာကိုလေဖခင်ကသူ့စီကိုရောက်လာအောင်ပြန်လည်ပြီးတော့ရယူနေတာဖြစ်တယ်။အဲ့ဒီရယူနေခြင်းအလုပ်ကိုလည်းဖခင်ကိုယ်တိုင်ပဲလှုပ်ဆောင်ပေးနေတာဖြစ်တယ်။ဒီအလုပ်ကတဲ့နော်ဖခင်ရဲ့နဲ့နဲတဲ့လှုပ်ဆောင်ခြင်းဖြစ်တယ်ဆိုတာကိုနားလည်ရတယ်။ဒါကြောင့်မို့ကျမတို့မှာဖြောင့်မတ်ခြင်းနှစ်မျိုးရှိတယ်ဆိုတာကိုကျမတို့နားလည်ရတာဖြစ်တယ်။နံပါတ်1ဖြောင့်မတ်ခြင်းကကြတော့ခရစ်တော်ကမှာအသေးခံခြင်းအားဖြင့်ကျမတို့ကိုရစေတဲ့အပြစ်ပိုင်းဆိုင်ရာဖြောက်မှတ်ခြင်းဖြစ်တယ်လို့နောက်ထပ်ဖြောက်မှတ်ခြင်းတစ်ခုကကြတော့ရှင်ပြန်ထမြောက်တော့အသက်เนาะခရစ်တော်ရဲ့အသက်အာဖြင့်ကျမတို့ရဲ့အတွင်းထဲမှာလှုပ်ဆောင်ပေးနေတဲ့ဖခင်ရဲ့လှုပ်ဆောင်ပေးနေခြင်းအာဖြင့်ရရှိတဲ့အတွင်းပိုင်းဆိုင်ရာဖြောက်မှတ်ခြင်းနှစ်မျိုးရှိတယ်ဆိုတဲ့အရာလေးကိုကျမတို့နားလည်ရတာဖြစ်တယ်။ဒါကြောင့်လူကလေဖ
พยาเยสิยินชินเนาะဒီငရဲကနေစီရင်ခံရချင်းတက်ကနေလွတ်သွားလွတ်မြောက်သွားရောအတွက်တာမကပဲနဲ့ဖယားရဲ့အကြံစီဟာကျမတို့လူအထဲမှာเนาะပြီးမြောက်ပြည့်စုံလာဖို့ဥကောင်းတော်ဖြစ်တဲ့ခရစ်တော်နဲ့ကိုခန္ဓာတော်ဖြစ်တဲ့ကျမတို့ဟာလေအတူတကွယောနောပေါင်းစည်းပြီးတော့မှเนาะစိတ်ဆက်ထုံးဖဲ့ခြင်းခံပြီးတော့မှဖယားသခင်အတွက်ကိုကျမတို့ကตาม้าสวายาชีโบတဲ့ဖခင်ကအခုချိန်မှာလှုပ်ဆောင်ပေးနေတာဖြစ်တယ်တဲ့เนาะဒီตาม้าสวาဆိုတဲ့အရာလေးကိုဆင်ခြင်တဲ့အခါမှာလीကျမတို့ကလीအမွေခံသားဖြစ်တယ်မိမိကိုယ်ကိုเนาะအမွေခံသားဖြစ်တယ်ခရစ်တော်ကိုကျမတို့ကအမွေခံရတာဖြစ်တဲ့ကဲ့သို့ပဲခရစ်တော်ကလည်းကျမတို့ကိုသူ့ရဲ့အမွေခံအမွေအဖြစ်ပြန်ပြီးရချင်တာဖြစ်တယ်เนาะဒါကြောင့်မလို့ကျမတို့အထဲကနေဘာပြန်ဖြစ်လာဖို့လို့လဲဆိုရင်တန်ဆွမ်းတဲ့တားယောက်ကြာเนาะကျမတို့ဒီခရစ်တော်ကဲ့သို့သောခရစ်တော်များပြီးခဲ့တဲ့ Monday ကဆိုကျမတို့ဆင်ခြင်ရတယ်လीเนาะကျမခရစ်တော်ကเนาะသူ့ရဲ့တားကိုပဲသူကခြိဆောင်มาဖြစ်တယ်ဆိုတဲ့အရာလीเนาะဒါကြောင့်မလို့တန်ဆွမ်းသောတားယောက်ကြာကိုကျမတို့အထက်ကနေမွေးထုတ်လာနိုင်ဖို့အတွက်ဖခင်ကကျမတို့ကိုလှူဆောင်ပေးနေတာဖြစ်တယ်ဆိုတဲ့အရာလေးကိုဆင်ခြင်ရတယ်ဒါကြောင့်ဒီယောမဩဝါဒစာအခန်းကြီး3ထဲမှာတွေ့ရတဲ့အပြစ်ပိုင်းဆိုင်ရာထောက်မှတ်ခြင်းကကြတော့ရွေးနှုတ်ခြင်းနဲ့သက်ဆိုင်တာဖြစ်တယ်။ဒီအခန်းကြီးလေးမှာတွေ့ရတဲ့အတွင်းပိုင်းဆိုင်ရာထောက်မှတ်ခြင်းကကြတော့အသက်နဲ့ဆွံ့နွယ်တာဖြစ်တယ်เนาะ။ရှင်ပြန်ထမြောက်တော့ခရစ်တော်ရဲ့အသက်အားဖြင့်ကျွန်ုပ်တို့ကိုနေ့ရက်အစဉ်တိုင်းမှာရယူပေးနေတာဖြစ်တယ်ဆိုတဲ့အရာကိုနားလည်ဖို့ဖြစ်တယ်။ဒါဆိုရင်ကျွန်မတို့ကလေအမွေခံသားဖြစ်ဖို့အတွက်เนาะကျွန်မတို့ထဲကနေလည်းတန်ဆွမ်းတဲ့သားယောက်ျားမွေးထုတ်လာနိုင်ဖို့အတွက်ဆိုရင်ကျွန်မတို့ဘာဖြစ်ဖို့လို့လဲဆိုရင်ကျွန်မတို့လူရဲ့အသွေးအသားလူရဲ့ဇာတိเนาะထက်တောက်ချင်းခံရဖို့လိုတယ်စိတ်နှလုံးအရေးဖြားလေးချင်းခံရဖို့လိုအပ်တယ်ဆိုတဲ့အရာလေးကိုလည်းကျမတို့နားလည်ရတယ်ဒါကြောင့်အခန်းကြီးလေးထဲမှာဘုသူ့အကြောင်းကိုကျမတို့တွေ့ရလဲဆိုရင်အာဗြဟံရဲ့အသက်တာကိုကျမတို့ပြန်ပြီးမြင်ရတာဖြစ်တယ်ဘုရားကအာဗြဟံရဲ့အသက်တာကိုကျမတို့ကိုဖွင့်ပြခြင်းအပြင်အာဗြဟံကဲ့သို့เนาะကျွန်ုပ်တို့ဟာเนาะဥပမာဆိုရင်ဥပမာဆိုတဲ့ခေါင်းစဉ်လေးကိုပေးထားတာဖြစ်တယ်ဥပမာအားဖြင့်အာဗြဟံရဲ့အသက်တာအတိုင်းကျွန်ုပ်တို့ဖြစ်ဖို့ဖြစ်တယ်ဆိုတဲ့အရာလေးကိုဆင်ခြင်ရတာဖြစ်တယ်เนาะအခန်းကြီးလေးအငယ်1ကိုကြည့်တဲ့အခါမှာထိုတို့ဖြစ်လင်ငါတို့အဖအာဗြဟံသည်အသွေးအသားအားဖြင့်အဘယ်အကျိုးကိုရသည်နည်းယုဒတန်ကျမ်းစာမှာဆိုလို့ရှိရင်ဇာတိပကတိအားဖြင့်အဘယ်အကျိုးကိုရသည်နည်းတဲ့ဒီမှာငါတို့အဖဆိုတဲ့စကားလုံးကိုမြင်ရတယ်เนาะငါတို့အဖဆိုတာအာဗြဟံကဘာကြောင့်အဖလို့ပြောလဲဆိုကျွန်မတို့အားလုံးသိပြီဖြစ်တယ်အာဗြဟံကယုံကြည်ခြင်းရဲ့ဖခင်ဖြစ်တယ်ပြီးရင်သူကလေခေါ်ဖခင်ရဲ့ခေါ်ခြင်းကိုခံရတဲ့သူရွေးချယ်ခြင်းခံရတဲ့သူတွေအားလုံးထဲမှာပထမဆုံးခေါ်ခံရတဲ့သူဖြစ်တယ်ကျွန်မတို့ဒီလေဖခင်ရဲ့ခေါ်ခြင်းကိုခံရတဲ့သူတွေဖြစ်တယ်ရွေးချယ်ခြင်းကိုခံရတဲ့သူတွေဖြစ်တယ်သို့ပေမဲ့အာဗြဟံကတော့ဒီရွေးချယ်ခြင်းခံရသူတွေအားလုံးထဲမှာပထမဦးဆုံးခေါ်ခံရတဲ့သူဖြစ်တဲ့အတွက်သူဟာငါတို့အဖဆိုတဲ့စကားလုံးလေးကိုတုံထားတယ်ဆိုတဲ့အရာလေးကိုနားလည်ရတာဖြစ်တယ်အာဗြဟံရဲ့အသက်တာကိုကြည့်မယ်ဆိုလို့ရှိရင်သူကလေဇာတိပကတိနဲ့အသက်ရှင်ခဲ့တာတွေလည်းရှိတယ်အသွေးသားအဖြစ်အသက်ရှင်ခဲ့တာတွေအများကြီးရှိတယ်ဆိုတာကိုကျမတို့မြင်တွေ့ရတယ်ဒါဆိုရင်အာဗြဟံကအသွေးသားအဖြစ်သူပါဘယ်လိုအကျိုးတွေရတယ်လဲဆိုတာကိုကြည့်ရခါမှာเนาะအများကြီးရှိပါတယ်เนาะသူ့ရဲ့အသွေးသားအဖြစ်ထွက်လာတဲ့အရာတွေသူ့ရဲ့အရန်အားကိုရတဲ့ဂျွန်အေလျာဇာเนาะပြီးလို့ရှိရင်သူအရန်ချစ်ရတဲ့သူ့ရဲ့တူလောတာเนาะပြီးလို့ရှိရင်သူကလေအဲဖယားရဲ့ဂတိတော်ပြေဆောင်လာဖို့အတွက်သူဘာလုပ်သေးလဲဆိုလို့ရှင်စူးစမ်းအထုတ်တယ်ဇာတိစူးစမ်းခြင်းနဲ့เนาะသူကအထုတ်ခြင်းတဲ့ကနေထွက်လာတဲ့ရလက်ကဘာလို့လဲဆိုရင်ဟာဂရကနေမွေးတဲ့ဣရှမေလဖြစ်တယ်ဒါတွေကသူ့ရဲ့အသွေးအသားအပြင်ရတဲ့အကျိုးဆက်တွေဖြစ်တယ်ဆိုတာကိုနားလည်ရတယ်ဒါကြောင့်မလို့သူကလေဒီအသွေးအသားကိုဖျက်တောက်ဖို့အတွက်သူကညာအစွာဆက်ဆံဖြည့်ရှင်ခဲ့ရတယ်ဆိုတာကိုလည်းကျွန်တော်မြင်တွေ့ရတာဖြစ်တယ်ဒီအငယ်သုံးကိုကြည့်တဲ့အခါမှာเนาะအငယ်သုံးကိုကြည့်တဲ့အခါမှာကျမတို့ဗာလိစာသုံးရလဲစကားတဲ့ဖျားသခင်ကိုယုံကြည်သည်ဖြစ်၍သူဤယုံကြည်ခြင်းကိုဖြောက်မှတ်ခြင်းကဲ့သို့မှတ်တော်မူ၏တဲ့ဒီမှာအာဗြဟံရဲ့ယုံကြည်ခြင်းကိုကျမတို့မြင်ရတယ်ပေါ့เนาะသူကဘလို့ယုံကြည်ခဲ့တယ်လဲဆိုတဲ့အရာလေးကိုလေအဲ့ဒီအရာလေးကိုဒီ footnote လေးထဲမှာကျမကြည့်တဲ့အခါမှာငါပါတွေ့ရလဲဆိုလို့ရှိရင်အာဗြဟံရဲ့ယုံကြည်ခြင်းမှာတဲ့သူ့ထံဖျားသခင်ထပ်တလဲလဲထင်ရှားခဲ့ခြင်းကိုအာဗြဟံကအလိုအလျောက်တုံ့ပြန်ခြင်းဖြစ်သည်เนาะကျွန်မနည်းနည်းကြော်ဖတ်လိုက်မယ်သူဖြစ်၍အာဗြဟံဤယုံကြည်ခြင်းသည်အမှန်တကယ်တွင်
อ๋อ sorry อับราฮัมก็อับราฮัมสิมาเนี่ยพยาก็เทช่าแค่เด็กเชิงไหนเชิงไหนมาพยาตะเคียนตู้เย็ดจะส่งเดียกูอับราฮัมเนี่ยกูแท้ดวงไปเลยไอ้ลูกแท้ดวงไปเลยค่ะมาอับราฮัมอียงจีเช่นดีเด็กตู้อัตเทตู้พยาตะเคียนแท้ดวงไปเลยเพราะตบ่าวกันเนี่ยซีทว่าลาเช่นที่เด็กย้อนเช่นนั้นก็เลยอับราฮัมเนี่ยอับราฮัมเนี่ยอัตตามาพยาเนี่ยเทช่าเช่นกูตู้ก็เลยแท้ตะเล่เล่จงด้วยอะไรสุดเราเห็นด้วยอะไรพยาเนี่ยเทช่าเช่นกูตูมีนด้วยยาได้ขาไรพยาเนี่ยตูเนี่ยตุ้ยส่งเนี่ยขาไรมาลีพยากะอับราฮัมเนี่ยเทโกตู้เนี่ยดรัตบาวาริโกพี่ตวินไปเลยสุรากูน้าเลยอะไอ้นี่พี่ตวินขันยาได้ดรัตบาวาริอาเพ่นเบ้เด้เนาะอับราฮัมกะตู้เนี่ยเทกะนี่พยาโกยงจีตัดลาได้ไอ้นี่ยงจีชิงกะเนาะพยาโกมีนตุ้ยชิงเนี่ยกะนี่ถั่วปอลาชิงဖြစ်တယ်ဆိုတဲ့အရာလေးလေဒီยากะเนาะလူရဲ့လှုပ်ဆောင်ခြင်းအပြင်မဟုတ်ဘူးအတွင်းထဲကဖျားကိုယ်တော်တိုင်လှုပ်ဆောင်ပေးတဲ့ယုံကြည်ခြင်းပဲဖြစ်တယ်ဆိုတာကိုနားလည်ရတယ်။ဒါကြောင့်မလို့ဒီနေရာမှာကျမဗာလေးကိုခွန်အားရလဲဆိုရင်ကျမတို့ရဲ့အတ္တတာမှာလည်းလေနေ့ရက်တိုင်းနေ့ရက်တိုင်းမှာလေဖျားထင်ရှားခြင်းကိုမြင်တွေ့ခံစားဖို့လိုတယ်ဆိုတဲ့အရာအရင်ပတ်တေတုံးကလည်း MR ကိုကျမတို့စားတဲ့အခါမှာเนาะဖျားရဲ့ထင်ရှားပေါ်ထွန်းခြင်းကကျမတို့အတ္တထဲမှာလေနေ့တိုင်းနေ့တိုင်းမြင်တွေ့ခံစားဖို့လိုတယ်ဆိုတဲ့အရာလေးလေဖခင်ကျမတို့အထက်မှာထင်ရှားခြင်းကိုကျမတို့မြင်တွေ့ရလေလေပြီးရင်ဖခင်နဲ့ထိတွေ့မိတဲ့အချိန်တိုင်းအချိန်တိုင်းမှာလေဖခင်ရဲ့အစ်စ်တော်ဖွင့်ပြချက်တွေကိုကျမတို့ခံစားရတဲ့အချိန်တိုင်းအချိန်တိုင်းမှာဖခင်ကကျမတို့အထက်ကိုသူ့ရဲ့ဒရက်တဘာဝတွေကိုဖြစ်သွင်းပေးနေတာဖြစ်တယ်။အဲ့လိုဖြစ်သွင်းပေးခြင်းကိုကျမတို့လေးများများခံစားရတဲ့အခါမှာအဲ့ဒီဖခင်ရဲ့ဒရက်တဘာဝအားဖြင့်ပဲကျမတို့ကဖခင်ကိုပြန်ပြီးတော့မှယုံကြည်တက်လာတယ်ကိုးစားတက်လာတယ်အားကိုးတက်လာတယ်เนาะအဲ့ဒီအရာကဖယားကပဲကျမတို့ကိုလှုပ်ပေးတာဖြစ်တယ်အထူးသဖြင့်အသက်เนาะအသက်ဆိုတဲ့အရာဒီဖယားရဲ့အသက်ကပဲကျွန်ုပ်တို့ရဲ့အแทးကမြေလှုပ်ဆောင်ပေးတာဖြစ်တယ်ဆိုတာကိုနားလည်ရတယ်ဒါကြောင့်ကျမတို့တက်တာမှာနေ့တိုင်းဖယားရဲ့ထင်ရှားခြင်းကိုကျမတို့မြင်တွေ့ခြင်းနဲ့မြင်တွေ့ခြင်းနဲ့စန္ဒာရှိဖို့လိုတယ်မြင်တွေ့ခြင်းနဲ့စန္ဒာရှိမှပဲဖះကိုဖွင့်ပေးတတ်မယ်ဖះကိုဖွင့်ပေးမှဖះကကျမတို့ထဲမှာထင်ရှားခြင်းကိုကျမတို့မြင်တွေ့ရမှာဖြစ်တယ်ဆိုတဲ့အရာလေးကိုပြန်ပြီးတော့မှဆင်ခြင်ရတာဖြစ်တယ်။နော်အငယ်လေးနဲ့ငါးနဲ့ကိုကြည့်တဲ့အခါမှာသူကဘာကိုပြောထားလဲဆိုရင်အကျင့်မရှိတော့သူမြည်ဒီကတဲ့ကျေးဇူးတော်အားဖြင့်အခကိုခံရသည်မဟုတ်ခံထိုက်တော်အားဖြင့်ခံရတာဖြစ်တယ်တဲ့။နော်ဖြောင့်မတ်ခြင်းဆိုတာလေကျမတို့ရဲ့ကောင်းအောင်နေတဲ့အကျင့်နေเนาะကျမတို့ရဲ့လှုပ်ဆောင်မှုတွေကနေထွက်လာတဲ့အကျိုးကျေးဇူးအဖိုးခမဟုတ်ဘူးတဲ့เนาะဖြောင့်မတ်ခြင်းကကျင့်ကြံကြိုးစားခြင်းကနေရတဲ့အရာမဟုတ်ဘူးခရစ်တော်ရဲ့ရွေးနှုတ်ခြင်းအားဖြင့်အခမဲ့ရတဲ့ကျေးဇူးတော်ပဲဖြစ်တယ်ဆိုတာကိုနားလည်ရတယ်ဒီမှာဆိုသူကအကျင့်ရှိတော်သူကကြတော့တဲ့ကျေးဇူးတော်အဖြစ်အခကိုရတာမဟုတ်ဘူးတဲ့အဒီမှာအကျင့်ရှိတော်သူဆိုတာဘသူကိုယဉ်ညွတ်တာလဲဆိုရင်ဇာတိလူကိုပြောချင်တာဖြစ်တယ်เนาะဇာတိလူကတဲ့အခရဖို့အတွက်ဘုရားသခင်စီမှာအမြဲတမ်းလှုပ်ဆောင်နေတဲ့သူ့ရဲ့အလှုပ်ဆောင်ခြင်းသူ့ရဲ့အသက်ရှင်ခြင်းဇာတိလူရဲ့အစေခံခြင်းတွေကတဲ့သူကအခတစ်ခုခုရဖို့အတွက်လှုပ်ဆောင်ခြင်းဖြစ်တယ်။ဥမာအားဖြင့်ကျမတို့ဘာတွေမြင်တွေ့ရလဲဆိုလို့ရှိရင်ကျမတို့ကိုလိုချင်တာရဖို့အတွက်ကိုဖြစ်ချင်တဲ့ဆန္ဒပြည့်လာဖို့အတွက်ကျမတို့အစာရှောင်ပြီးတော့မှဖခင်ကိုဆုတောင်းတာတွေရှိရလေနော်အဲ့ခါမှာကျမတို့ကိုဖခင်ကပေးလိုက်တဲ့အခါတွေလည်းရှိပါတယ်။အဲ့ဒီရတဲ့အရာတွေကနော်ထောက်မှတ်ခြင်းကျေးဇူးတော်အားဖြင့်ရတဲ့အရာမဟုတ်ဘူးเนาะဖခင်ကတခါလေးကြားရင်လေကျမတို့ဇွတ်တောင်းတာတွေအဲ့ဒါလေးဆရာသိန်းလည်းတခါပြောဘူးတယ်ပေါ့เนาะကျမတို့ကဇွတ်တောင်းတာဇွတ်တောင်းတာကျမတို့ဆုတောင်းတော့မအတင်းအကျက်ဖခင်ကိုလေလူချင်းမာတယ်ပေးပါနောက်ဆုံးဆိုလို့ရှိရင်အစာရှောင်ပြီးအစာငတ်ခံပြီးရမှာဖခင်ရှေ့မှာစန္ဒပြပြီးဇွတ်တောင်းတယ်ပေါ့เนาะအဲ့ဒီခါမှာဖခင်ကတခါလေးမပေးချင်ပဲနဲ့ပေးလိုက်ရတဲ့အခါလေးရှိတယ်ပြီးရင်အဲဒီစာတိလူကဘာလို့တက်တယ်လဲဆိုရင်မိမိအောင်မြင်ကြော်ကြားဖို့เนาะမိမိအတွက်ကောင်းကျိုးရရှိဖို့ကောင်းကြီးလိုချင်လို့ဖះနောက်လိုက်တဲ့ဟာတွေရှိတယ်။ကောင်းကြီးခံစားချင်လို့ဖះကိုအစီခံတဲ့သူတွေများစွာရှိတယ်။ဒီຢာတွေဟာတဲ့နော်။အဲတကယ်တော့သူတို့ဟာတဲ့ဒီဂျေဇူးတော်ကိုဝမ်းမြောက်စရာအကြောင်းမရှိဘူးဆိုတဲ့အရာလေးကိုလည်းအဲခံစားရတယ်။သူတို့ကခံထိုက်တော်အားဖြင့်ပဲရတာဖြစ်တယ်။ဒီတော့ကြည့်မဟုတ်ဘူးကျေးဇူးတော်ကြောင့်ရတဲ့ဟာကတော့ဖြောင့်မတ်ခြင်းကတော့ကြိုးစားခြင်းအပြင်မဟုတ်ဘူးဆိုတဲ့အရာလေးကိုလည်းပြန်ပြီးဆင်ခြင်ရတာဖြစ်တယ်။အဲဒီအငယ်6 68ကိုကြည့်တဲ့အခါမှာเนาะ6 68ကိုကြည့်တဲ့အခါမှာဒီဖြောင့်မတ်ခြင်းเนาะယုံကြည်ခြင်းအပြင်ရတဲ့ဖြောင့်မတ်ခြင်းဟာเนาะဖြောင့်မတ်ခြင်းကိုရတော်သူကတဲ့မင်္ဂလာရှိတယ်ဆိုတဲ့အကြောင်းလေးကိုပဲပြောထားတာဖြစ်တယ်ပေါ့နော်ဒါဆိုလို့ရှိရင်တဲ့ဒီမင်္ဂလာရှိခြင်းကိုတဲ့ဘသူတွေကခံစားရတာလဲအေးဖြားလီချင်းခံတဲ့သူကပဲအဲ့ဒီမင်္ဂလာကိုရတာလား
ตามหัวเองไอ้พี่ลิเช่มาคันเนี่ยดูเรียกว่ายาละล่าสุดที่ตัวที่มามีคนเลี้ยงมีทาราเพื่อนเนาะที่ยามาบ้านาเลียเลยสูรุษีอับราฮัมก็เนาะที่ฟุตโนลีเทมาสุดเจ้าท่าเลยอับราฮัมก็เลยยงจีตูนีโดยงจีเชนชีเลยไอ้พี่ลิเช่ก็คันเนี่ยดูก็มาคันเนี่ยดูน่ะอุ้งสลงเนี่ยอภาพเพื่อนสุดเลยไอ้ยาเลี้ยวเนี่ยตัวยาเลยอับราฮัมก็บ้าจังเลยส่วนตัวก็ไอ้พี่มาลีเข่งกันเลยก็ไปลีเช่มาคำมีเด็กก็ตัวก็ทำมาเช่นยากเลยสุราโกเนี่ยตัวยาลับเจดอับราฮัมเอียพี่ลีเช่กูจีเรียกมาวันนั้นตัวเปลือยเอียพี่ลีเช่กูคันแค่อะไรเลยสุโรชินตัวก็เลยพยายามเจนน่ะปวดด้วยตัวโจซ่าเล่าสังเกตเลยตัวยาสาธิตของอาริโกพี่ดาวไลเช่นเจดเลยอิชเมล่าสุราตัวยาสาธิตโจซ่าเช่นนั้นการนี้ทั่วลาเลยยาเจดเนาะไอ้ยากูพยายามก็ส่งไปใครในคำมาตัวส่งไปยาลับเจดตัวยาสาธิตของอากูตัวพี่ดาวคันลายยาลับเจดไอ้เรียกว่าพยากรณ์จริงนะดาบเจเดดาจำมโลอับราฮัมแข่งเกเรอีพาลีแข่งลีเชงอาจารอสิ่งนั้นลงอีพาลีเชนเจเดสุเรียลีโกสิ่งเช่นยาเรดาจำจมารุยะตัดดามาเลยเนาะพยากรณ์ขินจริงนะสิบุตรมีมียาสาดีเนี่ยไปดอมมามาจูซามีผัวอีจีดาบเจเดสาธิสัญญาตบอตบาวารีโกพยากรณ์ว่ามาใจปูพยากรณ์มาแข่งปูอับราฮัมแก่ตัวจมารุหามีมียาสาดีคนอาโกพัดดาวโพลูเรสุเรียมีมียาสิ่งแต่กูเนียนเปเนียนเปโพลูเรสุรากูน่าเลยยาเลยสิ่งนั้นลงอีพี่ลิชินสุรามิมีสิ่งแต่กุญแจเปิดเช่นแม่พี่เดลีเนาะแต่จำโบจะมารู้ดีวิญญาณในโลกสองเช่นก็แบบพยายามจะนั่งเสียพี่เดสุรายาลีกูทีมยามาจะมายาชีพี่เดน้าบังโอเสจีเรคามาที่เงี้ยสันเนกูเสจีเรคามาเนาะอับราฮัมกาลีอับราฮัมไลเดลังกาตุกะยงจีเชนลังกูไลโตตูโรอีอพาร์เดอับราฮัมกาแต่ส่วนอับราฮัมไลเคเดยงจีเชนลังกาเปโลยงจีเชนลังကိုလိုက်တာလေဆိုတဲ့အရာလေးတစ်ချက်ကိုလည်းကျွန်မခွန်အားရရှိတယ်သူကဖိလိပ္ပိအခန်းကြီး3အငယ်16မှာလည်းပြောထားတယ်ဂလာတိအခန်းကြီး6အငယ်16မှာလည်းပါတယ်ဒီမှာသူကဂရိဘာသာနဲ့ဆိုလို့ရှိရင်တော့တဲ့ဒီယုံကြည်ခြင်းလမ်းတို့လိုက်တယ်ဆိုတာဘာတွေလဲဆိုတာသူကအများကြီးရှင်းပြထားတာရှိတယ်ဒါပေမဲ့အဲ့ထက်ကကျွန်မတစ်ခုကိုပဲကျွန်မပြောမှာဖြစ်တယ်သူကကြတော့တူညီသောလမ်းတူညီသောခြေရာအတိုင်းနဲ့အစဉ်တစိုက်လျှောက်လမ်းခြင်းဖြစ်တယ်တဲ့ဒါဆိုကျွန်မတို့ကတူညီသောလမ်းကိုလျှောက်ဖို့တူညီသောခြေရာအတိုင်းလျှောက်ဖို့ဒါဆိုဘသူရဲ့ခြေရာလဲเนาะဘသူလျှောက်တဲ့လမ်းလဲဆိုရင်ခရစ်တော်လျှောက်ခဲ့တဲ့လမ်းပဲဖြစ်တယ်เนาะခရစ်တော်လျှောက်ခဲ့တဲ့လမ်းအတိုင်းခရစ်တော်လျှောက်ခဲ့တဲ့ခြေရာအတိုင်းကျွန်မတို့ကအစဉ်တစိုက်လျှောက်လမ်းဖို့လိုတယ်ခရစ်တော်ကသူကလူသားစာတိမှာအသက်ရှင်နေတုန်းကလည်းအမြဲတမ်းသူကဝိညာဉ်ထဲမှာရှိတဲ့ခမဲတော်နဲ့ချိတ်ဆက်နေတာခမဲတော်ရဲ့အတန်ကိုပဲနားထောင်ပြီးတော့မှသူကသွားတာဖြစ်တယ်เนาะခရစ်တော်သွားခဲ့တဲ့ခြေရာအတိုင်းကျွန်မတို့ကအစဉ်တစိုက်လျှောက်လမ်းဖို့လိုတယ်ဆိုတဲ့အရာဒီအရာကအာဗြဟံလျှောက်လမ်းခဲ့တဲ့ယုံကြည်ခြင်းလမ်းဖြစ်တယ်ဆိုတဲ့အရာလေးကိုလည်းဆင်ခြင်ရတယ်ကိုကိုကိုအားကိုးခြင်းမရှိဘူးဖခင်၌ကိုးစားတဲ့အသက်တာနဲ့ပဲလျှောက်လမ်းသွားတယ်ဆိုတဲ့အရာလေးကိုဆင်ခြင်ရတာဖြစ်တယ်အငယ်14ကနေနော်14 15 16အဲ့ဒီယာတွေကိုကြည့်တဲ့အခါမှာသူကအဲဆက်ခွန်ပေါ့နော်ဒီယာတွေကိုကြည့်တဲ့အခါမှာသူကပြည့်ညက်တရားအကြောင်းကိုပဲပြန်ပြောထားတာဖြစ်တယ်လीနော်ပြည့်ညက်တရားအကြောင်းကိုကျွန်မရှိမှလည်းအနေငယ်ပြောပြီးဖြစ်တဲ့အတွက်ကြောင့်မလို့ထပ်တော့မပြောတော့ဘူးဒီနောက်ပိုင်းဆက်ခွန်ရဲ့နောက်ပိုင်းကိုဆက်ကြည့်တဲ့အခါမှာနောက်ဆုံးပိုင်းလေးရောက်လာပြီပေါ့နော်အဲ့ဒါကဘာကိုတွေ့ရလဲဆိုလို့ရှိရင်အာဗြဟံကသူ့ရဲ့ဇာတိခွန်အားအဆုံးသတ်သွားတဲ့အကြောင်းကိုမြင်တွေ့ရတာဖြစ်တယ်ဘာလို့လဲဆိုဖခင်ကလေအာဗြဟံကိုပြောတယ်နော်သူကဣဇက်ကိုပေးမယ်ဆိုတဲ့အချိန်မှာအာဗြဟံကတဲ့နော်အနှစ်တရာလောက်ရှိပြီတဲ့သူကအသက်တရာရှိသွားပြီအဲ့အချိန်မှာသူကဘလို့သိလဲဆိုသူ့ကိုယ်သူမိမိကိုယ်ကိုအသေးကဲ့သို့ရှိချောင်းကို၎င်းတဲ့နော်သူ့ကိုယ်သူသူဟာဘာမှတုံးစားလို့မရတော့ဘူးနော်ဘာမှမဖြစ်ထွန်းနိုင်တော့ဘူးဆိုတာသူကသိသွားပြီအဲ့ဒီခါမှာသူကဘာကိုပဲကိုးစားသွားပြီလဲဆိုရင်ဖခင်ရဲ့စကားမှာပဲသူကလေယုံကြည်ခြင်းအားကြီးတယ်တဲ့ယုံကြည်ခြင်းဖြင့်ခွန်အားတိုးပွားပြီးတော့ဖခင်သခင်ကိုချီးမွမ်းတယ်ပြီးရင်ဂတိတော်အတိုင်းတတ်နိုင်တော်မူသည်ဆိုပြီးတော့မှသူကစိတ်ဆွဲလန်းနေတဲ့เนาะဒီဣဇက်မွေးဖွားခြင်းနဲ့ပတ်သက်ပြီးတော့မှမဖြစ်နိုင်ဘူးလို့ထင်ရတဲ့ဖခင်ရဲ့စကားကိုသူကယုံကြည်သွားတယ်။ဘာလို့ဆိုသူ့ကိုသူအသေးကဲသို့မှတ်လိုက်ပြီးသူ့ရဲ့ဇာတိခွန်အားကိုသူအဆုံးတက်လိုက်ပြီးဖြစ်တယ်။ဒါကြောင့်မလို့သူ့ရဲ့ခွန်အားကိုအဆုံးတက်လိုက်တဲ့အချိန်မှာမှဖခင်ရဲ့တတ်နိုင်ခြင်းဟာသူ့အတက်တာမှာမြင်တွေ့ခံစားရတဲ့ဣဇက်မွေးဖွားခြင်းဖြစ်လာတယ်ဆိုတဲ့အရာလေးကိုဒီမှာစားသုံးရတာဖြစ်တယ်။ဒါကြောင့်ကျွန်မတို့ရဲ့အတက်တာမှာလည်းเนาะမိမိရဲ့ဇာတိခွန်အားကိုအဆုံးတက်ဖို့လိုတယ်။ကျွန်မတို့ကိုယ့်ရဲ့
กูอยากตัดสั้นเจนเนี่ยไปตัวนี้ไม่สูรุ่ยเนาะจะมาดูแทนมาพยาเอาลงมายาวผิดเดพยาอยากตัดสั้นหน่อยเจนกูจะมาดูมีนด้วยขันซาจะจำชีวิตผิดเดแต่จำรู้จะมาดูมิมี่ซาติคงอากูอาส่งแต่แม่มิมี่กูกูอตีแกตัวชีจังเชิงได้มาจะมาดูการวงคันบีรามาตั้งไหนดอมดอพยากูไปตบดูวงคันผิดเดสุดเลยอย่าลีกูที่นั่งส่งไปนี่มาจะมาดูมีนด้วยยาผิดเดดากาโรอับราฮัมยาตัดดากูจะมาดูอุปมาอาเทมีนด้วยยาผิดเดเราแต่จำทีนี้จะมาดูซาตงเคเรียลีกาจาโรคริโตอัตเตคันเชนอาพิยาชิเคเรติมัยสายาทั้งมาเชนมีชิมเจนทามยาวเดเชนเนาะอัตเตชินเซตตัววิญญาณพยากาจะมาดูเยอะจุ้ยวิญญาณเทมาลาบีเก้งวูปีรามาอัตเตชินเบนีบีพีเดไอริชินเบนีเชนอาพิพยากาตุยยี่เจเจนสีตีมยาวปีสงนาพูด้วยจะมาดูเทกันในแตนส่วนนอตากุมวิทูนายพูด้วยพยากาคู่เชนมาจะมาดูกูอัลลูเบนีราพีเดเนาะจะมาดูกูอัตเตชินไปเท่ามาเชนกูจะมาดูกูย่าสีนี่ราพีเดสุเรียลีกูเซนเชียราพีเดได้จากทูพยาเชนปิวโลเบนี่แหละอัมมูกูเบจะมาดูดีเชนได้มาแต่พอดูวงคันควันดิวพูดพีเดมิมี่เอเส้นนั่งลงเอเยพยาลีเชนคันพูดรู้เลยสุเรียลีกูทีนี้ยอมว่ายอมมาเอาราซาคันจีโตเนลีกูเซนเชียเชนอาเทนจะมาอย่าชีเรียลีเวซูกูซีเซมาเรอุดคิชูกูรอกูเจซูเตมาอีอาเมนอาเมนอาเมนเอ้อาเมนเอ้อาเมน